ကျွန်တော်တို့ဇေနုဇေတာအများရဲ့အားလုံးရဲ့ဆန္ဒနှီးပါးကကျွန်တော်တို့မပြောင်းနေပါဘူးလက်ရှိဈေးနေရာမှာပဲကျွန်တော်တို့ပြန်ပြီးတော့အဆင့်မြင့်တဲ့ဈေးကိုစောက်ပေးမယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာပဲပြန်ပြီးတော့နေချင်ပါတယ်အဲ့ဒါနဲ့ပတ်သက်လို့ပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်နာမည်ကဦးကျော်ဝင်းပါကျွန်တော်အသက်က65နှစ်ရှိပါပြီအဲ့ဒါကျွန်တော်တို့အရင်ဆုံးဦးဆုံးခံစားခဲ့ရတာပါကျွန်တော်တို့တာမွေဈေးကျွန်တော်တို့လက်ရှိသမိန်ဘရန်ဒ်မှာအရင်မှရှိတဲ့တာမွေပလာဇာဆိုပြီးတော့အဲ့ဒီပလာဇာမှာကျွန်တော်တို့နေရာပေါ့ကျွန်တော်တို့ရဲ့တာမွေဈေးနေခင်နေရာပါအဲ့ဒါအဲ့ဒီနေရာနေပြီးတော့ကျွန်တော်တို့ကိုအခုပြုတ်တင်းဆိုင်နေရာကိုကျွန်တော်တို့ယာယီရွှေ့ပေးပါတယ်အဲ့ဒီကျွန်တော်တို့ကိုမရွှေ့ခင်မှာကျွန်တော်တို့ရဲ့နေခင်ဈေးမှာဈေးကြီးဆောက်တဲ့အခါမှာကျွန်တော်တို့ကိုပလာဇာလိုဈေးမျိုးကြီးဆောက်ပေးမယ်တော့အဲ့ဒီမှာကျွန်တော်တို့စက်လေကားတွေဓာတ်လေကားတွေတက်ပြီးတော့ဟာဈေးသူဈေးသားတွေဈေးပေါ်တင်ပေးမယ်เนาะကျွန်တော်တို့ဈေးရောင်းတဲ့လူတွေအားလုံးကလည်းတူညီဝတ်စုံနေနဲ့ကျွန်တော်တို့ဝတ်ပြီးတော့ကျွန်တော်တို့ဈေးရောင်းရမယ်ဆိုပြီးတခါသူတို့ကကြားကြားနာနာကျွန်တော်တို့ပြောပြတယ်ပြောပြတဲ့အတွက်ကျွန်တော်တို့ဈေးသူဈေးသားများအားလည်းဟုတ်ပြီဆိုပြီးတော့ကျွန်တော်တို့ဒီတာမွေတရုတ်သိန်းချင်းဈေးယူဖြတ်ထားတရုတ်သိန်းချင်းယူဖြတ်ထားတဲ့နေရာမှာကျွန်တော်တို့လာပြီးတော့စောင်းခဲ့ရပါတယ်အဲ့ဒီလိုစောင်းခဲ့လို့3နှစ်လောက်ကြာတဲ့အခါမှာကျွန်တော်တို့အဲဟိုမှာပလာဇာကြီးတော့ပြီးပြီခင်ဗျားတို့ဒီကနေပြီးတော့ကြောင်းကြပါဆိုတော့ကျွန်တော်တို့ထင်ထားတာကဒီပလာဇာကြီးကအကြီးကြီးလို့ကျွန်တော်တို့ကထင်ထားတာဒါပေမဲ့တကယ်တကယ်ကျွန်တော်တို့တာမွေဈေးကိုပြန်ပေးတဲ့အခါမှာ၄ဘုံပုံရင်2ဘုံလောက်ပဲရှိတဲ့မတ်တပ်ဗီဒီယိုလေးလိုနေရာမျိုးလေးမှာကျွန်တော်တို့ဈေးသူဈေးသားပေါင်း600ကျော်900နီးပါးကိုထားမယ်ဆိုပြီးတော့လက်ညှိုးထိုးပြီးတော့ကျွန်တော်တို့တင်ပါတယ်တင်တဲ့အခါကျတော့ဟာကျွန်တော်တို့မတက်နိုင်ဘူးအဲ့လောက်ကြီးတော့ကျွန်တော်တို့မဖြစ်နိုင်ဘူးဆိုတော့အဲအဲ့ဒီမှာလည်းခါဘာဖြစ်လာလဲဆိုတော့နောက်ပိတ်ဆုံးကျတော့ပထမဦးဆုံးတက်တဲ့လူကိုငင်းကြီးတက်မှပေးတယ်နောက်မှတက်မဲ့လူတွေကိုဒုတိယတတိယအထက်တွေမှာပေးမယ်အဲ့ဒီလိုမှမတက်ဘူးဆိုလို့ရှိရင်ဒီတလနှစ်လတော့တွင်းမှာဟောဒီဈေးကြီးကိုအကုန်လုံးကျွန်တော်တို့ဖြတ်သိမ်းမယ်အဲ့ဒီဖြတ်သိမ်းတဲ့အထက်မှာခင်ဗျားတို့လည်းပါကြတယ်ဆိုလို့ရှိရင်အဲ့တော့ဒီမှာပဲနေခဲ့ကြဆိုပြီးတော့ကျွန်တော်တို့အဲ့လိုပြောပါတယ်ပြောတဲ့အခါကျတော့ကျွန်တော်တို့လည်းအကုန်လုံးလမ်းဖြတ်ပြီးတော့ဟာဒီလိုဆိုတော့မဟုတ်သေးဘူးအဲ့တော့အဲ့ဒီမှာရင်ကျွန်တော်တို့လည်းအကွက်ကွက်အပြဲပြဲဖြစ်ပြီးတော့ဟာဒီပထမမြင်းကြီးတက်ကိုလူကျင်တဲ့ပုံကူများကနေပြီးတော့ဟာဒါကတော့ကျွန်တော်တို့ယူမဖြစ်မယ်ဆိုပြီးတော့အတင်းအဓမ္မဝင်ပြီးနေရာယူကြတော့ကျွန်တော်တို့ဘလောက်ဖြစ်သွားလဲဆိုတော့ငင်းကြီးဓာတ်ရေငင်းကြီးဓာတ်အပေါ်ရေဟာကျွန်တော်တို့ဈေးလေပေါင်း200လောက်ကျွန်တော်တို့တက်သွားအဲတက်သွားပြီးတော့ကြံခဲ့တဲ့ဈေးတွေကတော့အကုန်လုံးဒီယာယီဈေးမှာပဲကျွန်တော်တို့ကြံခဲ့အဲ့ဒီ200မှာစပြီးတော့တက်ပြီးတာနဲ့ဘာမှမကြာလိုက်ဘူးသူတို့ပြောထားတဲ့ဒီကျွန်တော်တို့စက်လေကားတို့ဓာတ်လေကားတို့ဆိုတာလဲဖွင့်တော့မဖွင့်ရရဘူးပြက်ကောအဲ့တော့ဘာဖြစ်လာလဲဆိုတော့အဆိုးဆုံးကတော့အဲ့ဒီဒီဗီဒီယိုလိုကျွန်တော်တို့ကိုထားတဲ့နေရာလေးမှာဒီတာမွေဈေးဘာဆိုတဲ့ဆိုင်းဘုတ်လေးတော့ကျွန်တော်တို့မတင်ပေးခဲ့ဘူးကျွန်တော်တို့အဲ့ဒီလိုခံစားရပါတယ်အဲ့ဒီမှာတခါတည်းဈေးတွေကအကုန်လုံးကမန်းကရမ်းနဲ့ဆင်းပြေကြยาอีซิโอပဲအကုန်လုံးဆင်းပြေးတာပြင်းရင်ပြင်းရင်လည်းဘယ်တော့ကြာသွားလဲဆိုတော့နှစ်နှစ်လောက်ကျွန်တော်တို့ကြာသွားတယ်နှစ်နှစ်လောက်ကြာတဲ့အခါမှာကျွန်တော်တို့အားလုံးစုစုပေါင်းအဲ့ဒီပလာဇာပေါ်မှာပေါ့အခုတာမွေဈေးဆိုတဲ့ပလာဇာပေါ်မှာကျွန်တော်တို့73ဆိုင်နဲ့ကြံအဲ့ဒီ73ဆိုင်ကရွှေဆိုင်73ဆိုင်ကြံရွှေဆိုင်73ဆိုင်ကြံတဲ့အခါကျတော့ဟာတို့တော့ဒီမှာဒုက္ခခံပြီးတော့နေလို့မဖြစ်ဘူးတို့မိသားစုတွေအားလုံးလည်းအကုန်လုံးငါပြတ်ကုန်ပြီ။ဘာလို့လို့ဘာလို့ရမှမသိဘူးဖြစ်နေတယ်။အဲ့တော့တို့တောင်းဆိုမှဖြစ်တော့မယ်ဆိုပြီးတော့ကျွန်တော်ဟိုထဲမှာဈေးများဌာနမှူးစီမှာသွားပြီးတော့ကျွန်တော်အကူအညီတောင်းပါတယ်။ကျွန်တော်တို့ရတော့ဒုက္ခရောက်နေပြီ။အဲ့ကျွန်တော်တို့အကူအညီပေးပါဆိုတော့အဲသူတို့ကနေပြီးတော့ကျွန်တော်တို့အဖွဲလွတ်လိုက်ပါတယ်။အဖွဲလွတ်လိုက်ပြီးတော့ကဲခင်ဗျားတို့ဒီ73ဦးကဒီຢາຢີဈေးကိုပြောင်းမယ်ဆိုရင်ကျွန်တော်တို့ကတော့ဒီဈေးကိုပေါက်ခတ်ပြီးပိတ်လိုက်ရတော့မယ်အဲ့တော့ခင်ဗျားတို့စဉ်းစားနောက်မှလိုချင်လဲဆိုရင်မရဘူးဟ
ုတ်ကဲ့မရရင်လည်းနေပါစေကျွန်တော်တို့ယာယီဈေးဥပဲကျွန်တော်တို့ပြောင်းမရစေကျွန်တော်တို့ဒီမှာတော့တနေ့တည့်ရက်တမနဲ့ကျွန်တော်တို့နေစဉ်နဲ့စိတ်မရှိပါဘူးအဲဒါကြောင့်မလို့ကျွန်တော်တို့ပြောင်းခွင့်ပြုပါဟုတ်ပြီနောက်တစ်ခါပြန်စဉ်းစားပါဦးခင်ဗျားတို့ဒီယာယီဈေးကိုပြောင်းသွားလို့ရှိရင်ဒီယာယီဈေးကအလုံးအလုံး3လပဲကြာမယ်3လပဲကြာကြာ3နှစ်ပဲကြာကြာဘယ်လောက်ပဲကြာကြာကျွန်တော်တို့ကတော့ဒီလက်ရှိပလာဇာကနေပြီးတော့ဆင်းရရင်တော်ပါပြီဆိုတော့ကျွန်တော်တို့ရဲ့သဘောထားကိုအလုံးဝိုင်းပြီးတင်ပြတဲ့အခါကျတော့ကဲဒါဖြစ်ရင်လည်းခင်ဗျားတို့အထုပ်ပိုးပြင်ပြီးတော့ဆင်းပြီတော့ဆိုပြီးတော့ကျွန်တော်တို့ကဆင်းခဲ့တာဟာအခုနှစ်ပေါင်းဆိုလို့ရှိရင်မနေတော့ပါဘူးယုံကြည်ခြင်းမရှိကြတော့ပါဘူးဘာဖြစ်လို့လဲဆိုတော့အခုသူတို့ပြထားတယ်ဆိုတော့ဒီပုံပေါ့လေကျွန်တော်တို့ပုံဟာကျွန်တော်တို့ဈေးမျက်နှာစာမရှိပါဘူးဈေးမျက်နှာစာမရှိဘဲနဲ့ကျွန်တော်တို့ကိုခုနလိုပဲဟိုပလာဇာမှာလိုပဲကျွန်တော်တို့ဒုက္ခပေးမဲ့သဘောမျိုးဖြစ်နေပါတယ်အဲ့ဒီသဘောမျိုးပါပဲအလုံးဈေးတွေကြီးလည်းကြောက်နေကြပါဘူးဘာလို့လဲဆိုတော့ခံထားရဘူးတဲ့ခံစားချက်ကြီးကျွန်တော်တို့ဈေးတွေတော်တော်များများရှိနေကြတဲ့အတွက်ဒုတော့မသွားနိုင်တော့ဘူးဆိုပြီးတော့အလုံးအဲ့ဒီလိုကန့်ကွက်နေကြခြင်းဖြစ်ပါတယ်